ทบวมบาพีพูโกดินอกาเดมอติบามทบวนริกีดนียกบาพลาทอยเยฮีพูโคพอดาริตักเตเลเมเวจัพาลีอบลูอพูโคมีอกุเทดเสพอยเนลอดูดิติตัตเตตาบาอตัลุตัปเวบัวลออุเวตัดรอตัพาลีพาเลอลูอลานีตากิตัปอกอมีกอมญูตุกเลเวตัดรออคุนุติเวกีววาเนลอคิมีติมีตออุมูลุอตัลิทอเลทอตมีเวตัดรอตัพาลีพาเลตพานีลัปตะมัวပုကဝတတော့တလက်ထော်လက်ထော်ဒီနေ့အတော့တက်ဖာလီဖာလင်းနိမိတက်ဒီတိညာအထော်ဟုတ်ကုကလအတဝတာအတပတ်တာတဖာနေနော်သဲတိတတိတတိညာနာပုအတလက်ထော်လက်ထော်ပွာလအဟိတဆကတလူတဖာလီဖာလေအာနီမိပွာလအမန္တောထအာထဟောကအတတိညာတဏ္ဍပုတဖာနေလောလူချီတတိပပကတက်ကတော်တလူတောမွာဝောတဖာလီဖာလေနီမိတတုကလင်းနေတလူပတဖေတမာဝောဒောအဒီမနိပွာလတပတုပတာလောတိလောဆင်းနေလောယောတိတတိမဟိနေတကဘကုတေလေပဝတိဘဝတိတဖာဦးတလဘဝကိုပိုနီတပူဖလေဝတတော်တကမ္မတဖာအင်းနေပါဘာသာတဆုကတော်လေပမာနိဝေပတဖာဆရာဝေဒအာမနီလောအခုပကပမာနိဝေတကုတတေလေဘဝကုတေတဖာဦးတော်ပကပတိနေဝေဘဝကုဘကုတေတဖာအတကောတခေအတကုတေတော်ခဆုညပကလေကလေဝတတိတဖာနေကပမေတပနောလေဘောောနေလောဟုတ်တီတီတရီလော့တာအကလူအကလေဝတလဲပကေထဝဲပွားကညနီပကပဝဲတတော်တရီတီရီတကိုတအက်တီဖို့တကိုဖို့နေမင်တာရီတို့လောပမီလောဘတရီတီရီတကိုနေပကပဝဲတတော်တတ်ဖာလီဖာလေတော်ပကပခူဝဲလေပတတ်ဖာလီယာကလာတော်ပကနေပါတီတကိုလေပတအမောကောအဂီတီတဖာနေလောနွေတီတီတတော်ကနာခူတာဖဲပကပဝဲလီအစကတော်ပကပကွာခုတီနေတလော်တက်လေလေအပွေအဘောဒေါ်ပကပဖာလေပတုပတာဒေါ်ပကပဆုံးမတော်ဘခုနုဒေါ်ပကပဟီနေလေပတာမောကောဒေါ်တတိတဖန်နေကမိဝဲခါဆုညာအောဘခုပပန်နေလောခေါ်တီတီတဆုကမောအေယဝါတဖိတမတမီလာပမာဝဲအော်တသေးပါတူဝဲစစ်ခောပါမိဝဲလေပတမနေပါဟိုနေလောဟုတ်ပမင်းသားလို့ပါတပ်ပြီးတမအွေတီတကောအွေတောင်မူခဆုညာအောအွေနီပကပကွာခုတီပညာဝလဲလီယောဘူးနေလောတက်လို့တက်ပါလီပါလဲနီမင်းတဟေဝီဟေဘပွားမဆွေပွားတပ်ပြီးကလင်းပတောင်မူအောနေလောဘွာလဲအဖလီတော့ဘွာလဲအတဖလီပါနေလောစောဝဲတာအာမနေလောပတကူပါကူတီမင်းတလူပွေဝဲတာပါစပမင်းဝတာတော့တက်ပါလီပါလဲနီခဆုညာပတောင်မူအောပတပလီဝဲဘွာနော့တကပါတော့ပကတိနေကလလာရီဒေါပကမီပွာလောအဝတတော်အတို့အထောကတိဝဲအဟိုမဘဂူကလစ်စပါလီပါလေဒေါမဘဂူခူဟီတိနေတပါလီပါလေလေပပွားဖို့ခပွားကောဒီနောဟဒင်းတကီတဝီဒိုမလောမောယဆုရဲ့ပွားဒုကနာတဖို့ကောဒီနောဟဒင်းတကီ